မိုးလေးဒီအဖိုက်ကြီးတရားကျွေလာမအောင်မသိမနဲ့ရောညနေရောတဲနေရတယ်ဆိုတာဒါမှဆိုင်ကတော့ခွက်လာလားပါလေမတိုင်လုံးဆိုင်ကတော့လိုက်ချောင်းတူအမားတိန်ထားဟာလားတိန်ထားတယ်လေဘာလဲပို့လဲဘာဖြစ်လို့လဲပြင်သွားမှုတငယ်ချင်းနဲ့ဆိုင်ကတော့ခဏပဲကျွန်တော်နေ့ပြင်ရလေမိုးချောက်သွားမိုးလင်းသွားအပင်းနိုင်တယ်ဒီစောက်ပြင်ကိုအလုံးမစိကန်ရှိအစိဆိုင်ကတော့ဘာပြေဦးအမားကမောက်တယ်ဟုတ်တယ်ငါဖွက်ထားတယ်ကွမပေးချင်လို့မပေးတာပေးမစိချင်လို့ပေးမစိတာကွအဲ့မှာလောက်တယ်အများကြီးရှိတယ်အခုကနေပဲပေါ်ဝဲတတ်ထိုးအောင်ပါလေဘယ်ရင်းညွတ်သွားမို့အဲ့ကလုံးတော့နေရှိချင်အမိုက်တယ်အဲ့မှာကျွေးတာငါမိုးလေးမိုးချုပ်လဲနေကြောနေရတာဒါမှမနာရဘူးအမားကြီးလေးမလောက်ရမှာပေါ့ဟာလောက်ထည့်လိုက်မယ်ငါအမားကြီးတယ်ရေးဆွဲထည့်အောင်ထင်းနဲ့ပေါ်ကျူတင်အောင်ပြီးသွားပြီဆိုမှနေသွားကြံနေရတော့အဲ့တော့မှငါတိုင်ကတော့ပြင်မယ်ဟုတ်ပြီလားဟုတ်တယ်တကယ်ပါလေမိုးလင်းလောက်လိုက်ရတဲ့အလုပ်တွေဆိုတာလေအမလေးဖျားငါဘွားဘယ်ဘွားကဝစ်ကျွေးတယ်လည်းမသိဘူးနော်အမလေးစားဖို့တောက်ဖို့ချပြောက်ရတာနဲ့အဲ့ဒီစားလုံးရပြီနန်းကြီးညောနေမစားနိုင်နေငါပြောကြမလို့ဘာမှပောက်ကွက်မယ်ဒီတော့ချိန်တိုင်းစားမတောက်မယ်ဒီမှာအမားခါမှာကြော်ခါမှာတဲ့အဲ့လုံးတော့ငါလောက်ရမှာလားနေကိုရေခတ်ခိုင်းဖို့ဘယ်မှပြင်မသွားတာလေနေရေသွားတဲ့တိုက်ပကံတစ်ခွက်လေးဆေးရအောင်မယ်သမင်းလည်းချက်ရအောင်မယ်တော်တော်တဲ့ရေခတ်ပြီးပြီလားငါခိုင်းနေတာခိုင်းအောင်မယ်ပြီးစားကတော့ပြင်မယ်ပြီးရောရဆိုမနန်းကြီးတော့တိုးသားကြောနန်းကြီးကငါမတက်လာဟောတာနန်းကြီးမနာထားနဲ့ဒီမှာလုံးမားတန်ယူပဲပေါင်းကျင်ရအာမနာဟဲ့နန်းကြီးညောတိုးသားကြောပေါင်းကျင်ရချက်စရာကြီးဟဲ့အေးညီတို့ပဲရှက်နေလိုက်မလို့ရှက်ကြတောင်းမလို့ရှက်ကြအော်တယ်ပြောရဲကွယ်ပြောရဲတောင်းရင်းကျင်ငါအတင်ကိုပြောမှာလေငါလည်းငါပစတဲ့ငါတန်တယ်ငါပြောရဲကွယ်ပြောရဲနင်းအောင်ငါရေတပေါင်းခတ်ခိုင်းတယ်တန်နိုင်ကွယ်လားစီနေငါမချင်မရလဲဆိုပြီးပကံနေလဲဆေးပြီးမီးလဲထိုက်ပြီးနင်းရေတပေါင်းမပြီးတော့လားဟာယူရင်းနဲ့ခတ်နေရလေယူရင်းကိုဘလို့ကျိုးနဲ့ဆွဲတင်နေရလေကျွန်တော်ဆက်လာမဟုတ်လားဘလို့မမြတ်ပြီးမှလဲဟဲ့တက်လာမှာဟဲ့ကိုမောက်ပြောလားတော့တခုမပြောရဘူးနင်းစမောက်တော့ငါသိတယ်လေနင်းမမြတ်ခတ်ခိုင်းတာလေတဲ့ငါတကူလုံးစုံကုန်ပြင်သွားမှုကမလေးနေမပြင်သွားကြမလို့ငါလည်းတန်းတန်းစရာချိန်ရှိသေးတယ်နော်ငါလည်းလူရေတဘုံဆွဲခိုင်းတယ်မငါမစက်မဟုတ်မော်တာမဟုတ်တယ်နော်ကက်လက်နော်ဒီထဲကလည်းဘယ်ဘွားကမောင်တော်မလဲနော်တယ်မော်ကြီးရဲ့ဆိုပြီးတော့မောင်လေးတယောက်အာနာပါဝိုက်တားပြလိုက်တာမောလိုက်တာဟဲ့ဒီမလိုက်နေဒီအိုင်လောက်တော့မောတယ်မောလားမခတ်ကြည့်လားမောလားခုပြစ်ပါလားအနေကနေငါမခတ်ကြည့်တော့နေခတ်ခိုင်းတာလေငါမခတ်ခတ်ကြည့်ရမှာအားရဟမ်ခုပြစ်ပါလားတဘောကြတယ်လားနှစ်ပေါက်ကြတယ်လားနည်းနည်းကြည့်တယ်တခါလိုက်မော်ရဲဆွဲစကားကမကြားချင်းနေပြအားဖြည့်ချွေငါတိုက်မယ်ပြည့်ရခတ်ဒါပြီးတော့နည်းနည်းလိုက်ခုနလည်းရေခက်ခိုင်းတယ်အခုလည်းထင်းတဲ့ခိုင်းတယ်မောင်လေးတယောက်စီးတော့ကျွဲလို့နွားလို့ခိုင်းတယ်အပြီးညအိမ်မှာတယောက်အလုံးအမလေးငါပတ်ဝင်းချင်းအမလေးဖျားအထင်လွဲအမြင်လွဲမဲ့စကလုံးတွေတုံးနေတာနော်နင်းတော့ငါကျွဲလို့နွားလို့ခိုင်းစီရလားမနေ့တည်းကနေပြီးရွလွန်းနဲ့ပုံဆွဲခိုင်းတာရဲ့ထင်းလေးယူခိုင်းတာပဲနေရပါလေလေဝင်းပြင်းနေပါကျွဲကြီးတို့ဖြစ်သွားကြပတ်ဝင်းချင်းအမြင်မှာဟာငါမိမစိုးရောက်အောင်မယ်ပတ်ဝင်းချင်းတီးရတိုင်းပဲဒီမိမစိုးကြောင့်မလေးပြောချစ်စိုးချင်းနေတာလေအမတိုးသားပြောလဲရနန်းကြီးတဲ့ကျဲတယ်ငါမစကမွေးတဲ့ကျဲတယ်နေပြောတာတောင်မလို့ဟမ်လာပြောမှမလို့နင်းကထင်းယူခိုင်းတာမနှက်ထရနေပြီနင်းကစိတ်မချအောင်တော့မောလို့ခိုင်းတော့မားတယ်မောပဲနေမှာမောတယ်ဗောလေခုနရေခတ်ပြီကွာအခုထင်းတဲ့ခိုင်းတယ်မလုံးမလိုက်ကြတော့မဘယ်ကနေတူနဲ့နောင်ညီညောဖိဖိကအော်လဲရတယ်ပေါင်းနေဆက်ကြရပေါင်းညီကသူများပြောရင်ဘယ်ပြတယ်တိုးပြောနန်းကြီးပြလာပြောနေငါမကကလာပြောနေငါကွာဆက်လိုက်လို့ရနေပဲငါလည်းပဲကြုံရမယ်နေရနေမောနေဗောနင်းကဒါလေးပဲခိုင်းတာဗျာနေရနေမောနေတယ်ဆိုရင်မောတယ်ပြင်းမန်းနဲ့မမတောင်းနေတယ်အားဖြစ်အချွေလေးတောက်လိုက်ပါလားမောင်ကြီးကြောက်အဲ့ကျွန်တော်တောင်းရချွေရပဲအေးလေဒါဒီချွေတောက်လို့မားခိုင်းတဲ့လို့အကုန်လုံးနိုင်တာပြီးတော့အင်မဲ energy ဘာအင်မဲ energy okay အဲ့ဒါဆိုအဲ့ဒါကိုတောက်လို့ပြီးသွားပြီဆိုရင်ထင်းနဲ့တဲခဲ့နော်ပြီးသွားပြီဆိုရင်တခြားနေခိုင်းစားကြည့်သေးတယ်အဲ့ဒီအချွေတစ်ထုပ်လုံးကောင်းတောက်လိုက်ဟုတ်ပြီလားမောပြေအောင်ကင်းမဲ energy လေးကိုတောက်လိုက်ရမှာကွာအမလီအခုမှပဲအိမ်လောက်တွေပြီးပါတယ်ဟဲ့လောက်ရတဲ့အလုပ်ကြီးသူများလှုပ်တာတော့မပင်ပန်းမိုးလီမိုးကြောက်ပြီးအိမ်လောက်ကပင်ပန်းတာငါကြောက်ပြီးလောင်းဆိုင်တော့ပြီးတော့လှုပ်တွေကုန်ပြီးသွားပြီမခိုင်းတဲ့လှုပ်တွေကတော့ညီတို့ကမှတ်ထားတယ်နော်အလုပ်တွေပြီးပြီဆိုတာညီတို့အပြင်သွားကျင်တာနော်ညနေပဲချင်းပြန်လာမှာလေငါအကျွေးတောင်းကြစီအိတ်ဆိုင်ကနေအနေမောင်းခင်ပြန်လာမယ်အေးပြီးတော့အဲ့ဆိုရင်ဟိုမှာဆိုင်ကဟိုဘက်မှာချိတ်ထားတယ်ဆိုင်ကတော့သွားယူသွားနာကြီးတယ်တော့သွားပြန်လာဆိုင်ကသွားကြစီလို့ဟာမောင်လေးလောင်ဘာပြောလဲမေးဖို့မေးပါရဲ့ဒါပေမဲ့နေရာကူကတိုင်ငယ်ယူပြီးအပြင်သွားမယ်ဆိုတာဘာတလို့ပို့လဲဘယ်သွားမလို့လဲဟာတငယ်ချင်းကဘလုံးဝချိန်ရလို့ဘလုံးတော့ကမို့ဟိုအေးစောရပြီတကယ်စောပြန်လာလေဒီစားသွားပြီအနေနဲ့ဒီဘလုံးတကန်အောင်မယ်ဆိုတော့လေဘလုံးကင်မောမယ်ပြင်မဲမယ်နေရာထင်းလေးနဲ့ရည်လေးနဲ့ခက်ခိုင်ထင်းလေးယူခိုင်းတော့နေရာတဟီးဟာနဲ့မောနေတာကြောက်အဲ့ဒါကြောင့်ဒီကိုအားဖြစ်အချွေယူပါအဲ့တော့ရောတုံးယူပါနေတငယ်ချင်းတွေတိုက်လို့ရတော့အားဖြစ်ချွေဘောလုံးကန်ပြီးတော့မောတာတို့နော်ပြောဆိုအားဖြစ်အောင်အားစီအောင်ဟုတ်ပြီလားဟုတ်ပြီသွားရပြီပြန်လာခဲ့
အခုတော့လည်းမပေးနဲ့အေးအလုပ်တွေပြောတော့နေလွှတ်လိုက်တာနော်ခါလေးပြောထားတာပြင်မနွမ်းနေသလား Invade Energy အားဖြည့်ချိုကြီးကိုတောက်လိုက်ပါ အားဖြည့်အချိုရည် Invade Energy လေးကိုတောက်ကြစို့